တကားတကမအပေါင်းနဲ့ဂုံပြေရှိလူချင်းနဲ့အပေါင်းတို့ဒီကနေ့ဦးဇင်းတို့ဘုရားကိုယ်ကြီးဆက်တော်ကြည်ရဥစုခရင်ကြီးတို့ကြည်ရမော်ရီမာတီရှိတဲ့ဦးဇင်းအမိရတော်ဦးအကဓမ္မအရှင်အကဓမ္မခေါ်ပါလေဒီပွဲလေးဖြစ်သွားတာကတော့ဦးဇင်းကတော်တော်ဘုန်းကြီးတပါးပြီဘာသာတရားတွေရဲ့အနှစ်သာရကိုလေ့လာမိတာကြောက်ပါကြီးဒါကြောင့်ဦးဇင်းလေ့လာတွေ့ရှိရတဲ့ဓမ္မနဲ့ဒီကနေ့ခေါ်အောင်မှာရှိနေတဲ့ဘာသာတရားတွေကိုဦးဇင်းချိန်ထိုးလေ့လာနေရင်ကဓမ္မမိတ်ဆွေတွေတရားဆွေးနွေးပတ်ဒီဆရာကြီးဖာသာကြီးခုနကအစ္စလာမ်ဘာသာဝင်ကဆရာကြီးအားလုံးနဲ့အငယ်ဆွေးနွေးလျက်ရှိပါတယ်ဦးဇင်းတို့ဒီကနေ့လူသားလို့ဖြစ်လာတဲ့နောက်ပိုင်းမှာအားလုံးကလူချင်တာကနိဗ္ဗာန်မရောက်ချင်တာကငရဲအဲ့ဒီငရဲနဲ့နိဗ္ဗာန်ကြားကရုပ်နာမ်နောက်ဝခန္ဓာ၅ပါးဒီပုဂ္ဂိုလ်တွေဟာလွတ်မြောက်ရာဆိုတော့ယုံကြည်မှုကိုရှာတဲ့နေရာမှာအမျိုးမျိုးရှိကြပါတယ်အဲ့ဒီထဲကအားလုံးသောပုဂ္ဂိုလ်တွေမှန်ရာကိုရောက်ရှိခြင်းနဲ့မေတ္တာနဲ့ဆွေးနွေးရင်းနဲ့ဒီကနေ့ဆရာပိုင်ဆိုးရဲ့ခွေလေးကိုဦးဇင်းကြည့်ခွင့်ရပါတယ်ဒီလိုကြည့်ရတော့ဦးဇင်းကကျေနပ်တယ်ဦးဇင်းကျေနပ်မှလည်းပြည့်စုံတယ်ဒါနဲ့သူဘကသူကြိုးစားခြင်းပေါ့ဦးဇင်းတို့မှာကဗုဒ္ဓဘာသာနဲ့ခရိယန်ဘာသာဆိုပြီးတော့တခေတ်တခါ1936ခုနှစ်လောက်ကဆရာတော်ရှင်ဥက္ကဋ္ဌဦးဆောင်ပြီးတော့ဘာသာတရားနဲ့ပတ်သက်ပြီးတော့ပွဲတော်ဝင်ဖြစ်ခဲ့ကြောက်ကွင်းအရေးတော်ကိုပြည်နာမှာပဲအခုဦးဇင်းနေတာကဆရာပိုင်ဆိုးရောကျန်တဲ့အားလုံးသိအောင်ပြောရင်ဦးဇင်းရဲ့ဘေးမှာခရိယန်ရွာကြီးအဲ့ရဘကဗုဒ္ဓဘာသာရောအဲ့လိုမှလည်းဘုန်းကြီးကျောင်းရှိဦးဇင်းကဒီဘက်မှာဟိုဘက်ကြာလဲအလံဝေးအဲ့မှလည်းဘုန်းကြီးကျောင်းရှိဒီရွာလေးကလစ်ဟာနေဒီနေရာလေးကဦးဇင်းတို့အတွက်ခရစ်တော်စကားနဲ့ပြောရင်တော့ဘုရားသခင်ဖန်ဆင်းပေးသလိုပဲအပြင့်ဖြစ်သွားတယ်အရင်လဲဦးဇင်းရှိမှာနှောက်ဝါဆရာတွေသတင်းသုံးတယ်ခုနကပဲဆရာပိုင်ဆိုးပြောဖြစ်တယ်ဝါမပြတ်ဖဲနဲ့ဦးဇင်းဒီနားမှာဝါဆုပ်ခွင့်ရတော့ဒီကျောင်းကကျောင်းတိုက်နာမည်နဲ့ကြာပြီးသားလို့ဖြစ်တယ်အဲ့ဒီလိုပဲဦးဇင်းတို့ဒီလိုရောက်လဲနောက်ပိုင်းမှာဦးဇင်းတို့ကဆွမ်းခံတော့ကြအခုတိုက်ရင်မူကြီးအမှုထားတဲ့ဒီနာတက်တည်ခုနှစ်နှစ်တက်ရဲ့တက်ဦးချောင်းလို့လည်းဖြစ်ဟိုဘက်မှာဦးဇင်းတို့ကအခုဒီဆရာတော်ကတော့ဘိုးကြီးဘွားဆရာဝန်ဘွားဘိုးကြီးဒေါက်တာဘွားလာခဲ့ဦးဇင်းတို့ဒီချောင်းစားခဲ့ဒီကိုယ်လေးဒီလို၃ပါးစားခဲ့အဲကိုတော့တပါးတော့လူထွက်သွားပြီပေါ့ဆိုတော့ဦးဇင်းတို့ဒီမှာစားတဲ့အချိန်မှာဦးဇင်းတို့မှာမျက်နှာငယ်ရခရီးရွာကြီးရှိတယ်ဦးဇင်းကဆွမ်းခံမှုတော်တယ်စဉ်းစားအဲ့မှာနောက်ဆုံးဦးဇင်းကသူကတက်မတော်အတွက်ဆိုတော့တက်ကရာရှိတယောက်ဆိုတော့သူသွားတဲ့နောက်သူရဲတယ်အဲ့ဦးဇင်းကဘိုးစင်းကနီးတော့ဘိုးစင်းကစကြွားဒါနဲ့ပဲဦးဇင်းကဒီနေ့မှအခုတက်လေးတက်ဆွမ်းခံရတယ်ခဏနဲ့ခဏတော့ဘိုးစင်းကလေးတက်ကလည်းဦးဇင်းကိုလားကြည့်ညိုတယ်ဒီကကိုရင်လေးတွေဆွမ်းခံကြတော့ကြည့်ညိုလုံးလုံးဆိုတယ်သူတို့တစ်ဖွဲ့လုံးရောက်လာပြီးတော့သူတို့ဘက်ကလည်းဆွမ်းခံကြွားဖို့အဲ့ဒီဦးဇင်းတို့ဒီနေ့မှာတက်လေးတက်ကိုဆွမ်းခံကြွားတယ်ဒီနေ့နိုင်ငံတော်ဝန်ထမ်းဆောင်နေတဲ့တမရော်သားတွေဟာအချိန်နဲ့အမျှသူတို့ဘဝဖြစ်နေတော့သူတို့ဦးဇင်းတရားပေးဖို့စဉ်းစားသူတို့ကမပြည့်စုံတဲ့အချိန်နေနဲ့သူတို့ရဲ့ရည်တည်နေတဲ့ဘဝနေဟာဦးဇင်းပေးနိုင်တာလေအများကြီးမရှိသူတို့ကလည်းပေးနိုင်တဲ့အချိန်အဲ့တော့ဦးဇင်းညှိယူတဲ့ကံမှာသာသနာအတွက်ကြောင့်ဦးဇင်းဘာကိုတိုးတက်အောင်လုပ်မလဲဦးဇင်းအဲ့လိုအများကြီးစဉ်းစားတယ်အဲ့လိုစဉ်းစားရင်းနဲ့နေပြီးတော့ဦးဇင်းဟိုရဟန်းဘုရားရောက်ပြီဆိုတော့မတိုင်ကြီးဆနစ်တာကာလမှာလေဦးဇင်းကတနိုင်ငံလုံးမှာရှိတဲ့ဆရာတော်အများစုနဲ့တွေ့ဦးတယ်မုတ်ဘုံမာစီစွန်လွန်သင်းကူဒီကနေ့ခေါင်းဆောင်နေဆိုတာမဟုတ်တော့တချို့ဆိုပြန်အောင်ပြန်ကုန်ညအဲ့ဆရာတော်ကဦးဇင်းတရားဆွေးနွေးခဲ့အဲ့လိုဆွေးနွေးခဲ့တဲ့အတွက်ဦးဇင်းမှာတရားဆွေးနွေးခြင်းနဲ့ပတ်သက်ရန်နာစီပြတ် blind ဘက်ကဦးဇင်းမကြောက်ဘူးမစင်းမေးယုံကြည်တဲ့ဝါရကိုဦးဇင်းလွန်မြောက်စေချင်တယ်။အဲ့ဒါကြောင့်ဦးဇင်းကဆွေးနွေးတဲ့နေရာမှာလဲငါဟာအကောင်၊သူ့ဟာအဆုံးမဟုတ်ဘူး။သူ့ဥစ္စာလဲသူ့အထိုက်လျောက်မကောင်းမြတ်ကောင်းတာ။က
ကောင်းနေကြတယ်လွန်မြောက်ခြင်းမလွန်မြောက်ခြင်းတော့ရှားပြီးလွန်မြောက်တဲ့သူရဲ့အလုပ်ပဲဖြစ်တယ်ဒါကြောင့်ဒီပွဲလေးဟာသူ့တည်ရမူကြီးလည်းရောက်လာပြီးအားလုံးတော့ဖော်ပြမဲ့ပုဂ္ဂိုလ်ပြည့်စုံနေပါဒီအချိန်မှာမင်္ဂလာရှိတယ်လို့ပြောရင်မမားနိုင်ဘူးထင်ပါလေမင်္ဂလာရောရှိပါရဲ့လားရှိပါပါဆိုတော့တာသနာတစ်ခုအတွက်ရံဖြစ်နေကြမလားတာသနာတစ်ခုအတွက်တက်ယူနေမလားခုနဦးဇင်းသွားပြီးတော့ဒီပွဲလေးမှာဒီခရီးယံဘာသာရေးနဲ့ပတ်သက်လို့လိုအပ်တဲ့ဆောင်ကျင်းမှုကိုဦးဇင်းပြုချင်ပါတယ်ဆိုသွားဆွေးနွေးတဲ့အခါမှာဟုတ်ကဲ့ Crusade Campaign ပါတယ်လို့ Crusade Campaign အဲ့ဒီကလုံးကြီးကဦးဇင်းကိုဟာတိတော့တော့ဟာကြောက်စရာကြီးလို့ဆရာကတိမလားမသိ Crusade Campaign ဦးဇင်းက Crusade ကကြောက်ဥရာစပွဲကြီးနဲ့နေရာကျော်တယ်ဟုတ်တယ်နော်นี่เนี่ยจ่อยกระบอกกระไม้บะลุมะเผ็ดลงไม่เอาดาเนี่ยปัดตุเสียเลจุนน่ะရှင်းပြီးပါဆိုတော့အခုပွဲမှာကြောက်လာတဲ့လူကြီးမမြောက်အရင်ဆုံးမိတ်ဆက်ပေးရမယ်ဆိုတော့ရှေ့မှာထိုင်နေတဲ့တိုင်ယမူကြီးကတော့ဘုံမူကြီးမိတ်နည်းနည်းပြန်ပါတော့မယ်အလူရှင်ဆယ်ဘုံမူကြီးတွန်းတွန်းမြင့်နဲ့ဒေါ်ဟိမန်လာမျိုးဟိုနောက်ကတော့ဒုတိုင်ယမူကတော့နာမည်အဲဒေါ်နန်းခန်းအေးဦးနဲ့လူကိုကြက်မထားသာဒါဦးဇင်းရဲ့တကာရင်းနေပဲပေါ့ဦးဇင်းရဲ့ဆွမ်းရှင်ထွန်းရှင်တွေပေါ့ဦးဇင်းတို့ကလည်းဘဝတောင်းစားနေတာဒါဒါယူသားလေးပြောရင်ရာကောစတောင်းစားသူလို့ဖခင်ပြောတော့ဒါကိုယ့်ရဲ့မိဘတွေလည်းချစ်တော့သူတို့လည်းဦးဇင်းခေါ်ထားတယ်ဒီလိုပဲသူတို့လည်းဂွေပေးလိုက်တယ်ဟာအမနားပြောင်းနားလိုက်ပါဦးဇင်းလည်းအဘကောတရလုံးအဘကူကဘာဘလို့လဲခေါ်ပြီးတယ်ပေါ့အဲ့တော့ချစ်တယ်ဒီလိုပဲဆရာပိုင်ဆိုဦးဇင်းကဦးဇင်းတို့တကာကြီးလို့တောက်ရောက်ခွင့်လူမမလူစီပဲနဲ့ဟုတ်တယ်လားဆိုတော့ဒီလိုပါပဲဒီဘက်ကတော့အားလုံးတည်ရတဲ့အတိုင်းဒီကနေ့ခရီးယံသာနာမှာအဲနုညံ့စွာပြုပြင်ပြောင်းလဲနေသောဘာသာတရားတို့ဤထွတ်ပေါက်တစ်ခုအနေနဲ့ခရီးယံဘာသာအဖြစ်ရွေးချယ်ထားသောတခါကဗုဒ္ဓဘာသာတရားဒီလိုပဲဒီဘက်ကတော့ဥမောင်းမောင်းလူမျိုးကရခိုင်ဦးဇင်းနဲ့ပေါင်းခဲ့တာအနည်းဆုံး10နှစ်ပေါင်းဝင်ရှိပြီလူလောကမှာလည်းပေါင်းခဲ့လူလူအသမျှအကုန်လုံးဦးဇင်းကားလေးနဲ့ပဲတွန်းဓမ္မဆက်ကမောင်မောင်ဆိုလူကြီးများပါတယ်သူနာမည်တော့ကိုတင်လိုက်မင်းများလားပါတော့တန်တွဲလားလို့ပေါ့အဲကြောက်ဖြူကြောက်ဖြူပါဆိုတော့သူနဲ့ဦးဇင်းနဲ့ယင်းကြီးကကြားပြီသူ့ရဲ့ဓမ္မလုပ်ငန်းကဒီမှာအများစုကလိုက်လာတာသူ့အဖွဲ့ရည်လိုပဲသိရပါတယ်15ရောက်တော့ပါမယ်လို့ပြောတော့အော်များတော်နေမလားမသိဘူးခုံမရှိတော့ဘူးလို့ဆရာဒီဘက်ကတော့ဆရာဦးတန်းဦးဆန်းနင်းတို့တော့ဦးဇင်းတို့နဲ့တွေ့တာရွှေပင်ငူပင်စောင်းမှာဆယ်မျောင်းကရာရှိညုံမှုပေါ့ဆိုတော့ဆရာနဲ့အတက်ငယ်ငယ်ပဲလေအဲ့တော့ तू ကငြင်းအောင်ဟောပြောတယ်အဲ့မှာဒီတခါကြီးကဦးဇင်းတို့သူ့ဘွယ်ကိုတော့ပြင်မှုတယ်အခုလည်းဆရာပိုင်စိုးစီကခွေရတော့ဦးဇင်းကကျင်းနဲ့ဦးဇင်းစီကိုပို့လိုက်ခါကတော့ဇမယောင်ကြီးဥလာမျိုးဘွေးလာမျိုးသွားပို့လိုက်။အရှင်ပြားတဲ့အကက်ခတ်အောင်နဲ့အလူကြီးအားလုံးအကြောင်းကြောင်းကောင်းပါတယ်ဗော။ဒါလည်းသူ့သဘောပဲဗျာ။တပြိတော့မှဒါအတွက်ကိုအန်ဆာရရှိတယ်။ဟာမင်းလိုလည်းရမှာပါလို့။သူ့အပြောတွေအားလုံးကဥစဉ်တော့ကျဉ်းနဲ့နေတာ။သူ့စီယုံနဲ့အပိုင်းကတစ်ပိုင်း။သူ့တင်ပြတာတစ်ပိုင်း။ဒါနှစ်ဖက်လုံးသိတဲ့ကိစ္စလို့။ဒါညံဖွင့်ပေးတာလို့။ဒါဥစဉ်အလုံးမြင်တာ။ဒီလိုပါပဲ။မှားတယ်မှန်တယ်ဆိုတာ။မိမိရဲ့ဆုံးဖြတ်ချက်နဲ့ပဲဆိုင်တယ်။လူဆုံးဖြတ်ချက်နဲ့ဆိုင်မလဲ။မိမိရဲ့ဆုံးမိမိရဲ့ဆုတ်ကံမှုမိမိရဲ့လွတ်ချမှုအဲ့ဒါဓမ္မမဟုတ်ဘူးလား။အဲ့ဒီဓမ္မအပေါ်မှာလည်းဥစဉ်သွားကြ။အဲ့ဒီကမှာတစ်ဒီပွဲလေးကမင်္ဂလာရှိသောပွဲ။ကျင့်နှက်ဖွဲရသာသနာအတွက်တန်ဖိုးရှိသောပွဲမဖြစ်သင့်ဘူးလားဖြစ်သင့်လား။အဲ့လိုဆိုရင်ဥစဉ်တို့ဂျာမတူနဲ့တူမှာဟိုအခက်ခဲဖြစ်စီမဲ့မျိုးမျိုးတော့ရှောင်စေခြင်းလေ။အဲ့ဒါတော့ဥစဉ်အားလုံးကိုတောင်းနိုင်ပါတယ်နော်။လူအမေဆိုရင်တော့ဒါတူနဲ့တူညှိနှိုင်းပြီးတော့အပြင်မှာထပ်ပြီးဆွေးနွေးတယ်။အရေးကြီးတာကတို့စိတ်နဲ့သဒ္ဒနာပြောလို့ပဲ။ဒီအချိန်မှာကျွန်တော်စကားတွေအကုန်မပြောရဘူး။ဗီဒီယိုတွေရိုက်နေတယ်ဆိုတဲ့စကားကြည့်တယ်။ဦးစင်းကလူဘဝကစိတ်နဲ့သဒ္ဒနာနဲ့တရားတွေဆွေးနွေးခဲ့တာ။ဥမ္မာမောင်တို့ကြည့်တယ်။ဦးစင်းဘွေလည်းရှိပါတယ်။ဦးစင်းကမနမဲတိုင်မွေးကြီးတော့မပေးဘူး။ကြွားမိတယ်ထင်မှာဆိုလို့လူဘဝပေါ့။ဦးစင်းဒီနိဗ္ဗာန်အကြောင်းနဲ့ပတ်သက်ပြီးတော်တော်များပြောခဲ့ပါတယ်။ဦးစင်းကမနေ့ကမနေ့ကကော်ပီဆွဲပြီးတော့ဒီတိုင်းမူကြီးစီလည်းပို့မယ်ဒုတိုင်းမူလည်းပို့မယ်အဲ့လိုပေါ့မိတ်ဆွေတွေပေးမယ်ဆိုတော့ကြိုးစားတာကွန်ပျူတာတိတ်မကျွမ်းကျင်တော့မရလိုက်ပါဘူးဆိုတော့အဲ့လိုပါပဲဟိုမိမိကို
အနောက်ရှက်ဖြစ်စီမဲ့မိမိဘာသာကိုအနောက်ရှက်ဖြစ်စီမဲ့တဦးနဲ့တဦးချမ်းမှာမေတ္တာနဲ့ဟောပြောဆွေးနွေးတင်ပြညှိနှိုင်းမယ်ဆိုရင်အားလုံးတော့မကောင်းဘူးလားကောင်းပါတယ်เนาะအဲကောင်းတဲ့အစီအစဉ်ကိုပဲဦးဇင်းတို့ကဒီကနေ့ဗနီးရက်နေ့လဲတရက်နေ့ဇူလိုင်လအမှုဇူလိုင်ဩဂတ်2017ဒီကနေ့ကစပြီးတော့နောင်လဲဒီလိုပွဲတွေဒီလိုပဲဆိုင်ရာပုံကူလူကြီးမင်းများကိုဓမ္မအတွက်လူမြောက်မှုအတွက်ဦးဇင်းတို့ဖြစ်စေချင်ပါတယ်လို့ပြောကြရတယ်ဦးဇင်းရဲ့အခွင့်အလေးကိုတော့ဒီလောက်နဲ့ကျင်းပပြီးပါ